အားလုံးပဲမင်္ဂလာပါမိတ်ဆွေကျွန်တော်တို့ကြံခဲ့ video file မှာမလုပ်ခဲ့လေဆိုတော့ဒီ comments အကြောင်းလေးလေ့လာခဲ့ comment ဆိုတာမိတ်ဆွေကျွန်တော်တို့လုပ်ဖို့ကင်ဘတ်တွေကိုကျွန်တော်တို့ရေးတဲ့ code တွေကိုဘာဖြစ်ပါတယ်ဘာလုပ်ထားပါတယ်လို့ပြောကြတဲ့အခါမှာ description ပေးကြတဲ့အခါမှာမိတ်ဆွေကျွန်တော်တို့ဒါအသုံးပြုရတဲ့ဒါဟိုအရာတစ်ခုပေါ့နော် comment ခံတယ် comment ခံတယ်ဆိုလို့ရှိရင်မိတ်ဆွေကျွန်တော်တို့က browser ပေါ်မှာအာသူကမရန်တော့ပါဘူးမိတ်ဆွေကျွန်တော်ဒီ comment ကိုဖြုတ်ကြည့်လိုက်တယ်ဆိုလို့ရှိရင် browser ပေါ်မှာ refresh လုပ်လို့ရှိရင်ပေါ်တယ်အမေမိတ်ဆွေကျွန်တော်တို့ကဒီလို website ပေါ်မှာပေါ်စေချင်တာမဟုတ်ကိုယ့်လုပ်ဖို့ကင်ဖတ်တွေကိုပြောချင်တာအဲကြောင့်လည်းမိတ်ဆွေကျွန်တော်ဒီကောင် comment ခံတယ်ခံတယ်ဆိုလို့ရင်မိတ်ဆွေကျွန်တော် browser ပေါ်မှာ run တော့တချို့ code တွေထားပါတော့မိတ်ဆွေကျွန်တော်တို့ကဒါရေးထားတယ်ဒါပေမဲ့အခုမတုံသေးဘူးနောက်ပိုင်းမှာတုံမယ်လို့ပြောချင်တဲ့ဟာလေးတွေကိုမိတ်ဆွေကျွန်တော် comment ခံထားလို့ရတယ်ထားပါတော့ DP ကို comment ခံကြည့်လိုက်တယ်ဆိုလို့ရှိရင်အဲဒီလိုလေးပေါ့နော်မရှိတော့ပြီးတော့ HR လေး comment ခံလိုက်မယ်ဆိုလို့ရှိရင်ဒါပေါ်လာတော့အဲ့လိုပုံစံလေးတွေကိုမိတ်ဆွေကျွန်တော် comment လို့ခေါ်ရဲ။ Okay ဒီ video file မှာမိတ်ဆွေကျွန်တော်ဗာလေ့လာမလဲဆိုတော့ဒါ CSS အကြောင်းကိုလေ့လာမယ်။တကယ်တော့ CSS ဆိုတာကဒါဘာသာရဲ့ကြီးတစ်ခုပါပဲ။ HTML ထက်တော့မှာဘာသာရဲ့ကြီးရလို့ပြောနိုင်တယ်။တော်အများကြီးပဲပြီးတော့တင်ကန်းလာလည်းအများကြီးပဲเนาะကျွန်တော် video file ကိုကြည့်နော်။ကျွန်တော် HTML course ကိုရောက်လို့ရှိရင်တော့မိတ်ဆွေမြင်ရမှာပေါ့နော်။ Okay အဲ့တော့ဘာလို့မိတ်ဆွေကျွန်တော် CSS လို့လဲဆိုတော့အဲ့တော့ဆိုလို့ရှိရင် HTML 5မှာတိုင်းမှာ HTML 4မှာဆိုလို့ရှိရင်မိတ်ဆွေကျွန်တော် attributes တွေကြီးပဲသုံးပြီးအလုပ်လုပ်တယ် attributes ဆိုတာဘာလဲဆိုတော့ဒါပေမဲ့ attributes တစ်ခုနဲ့ HTML attributes တစ်ခုတင်တယ်တော့ဒါ design လှတဲ့ဥစ္စာမထွက်လာနိုင်ဘူးပေါ့နော် okay ဘာပြောချင်တာလဲဆိုတော့အစောနဆိုလို့ရှိရင်မိတ်ဆွေကျွန်တော်တို့ဒီ attributes ကြောင်းလေးလာခါမှာဒီ align ပေါ့နော် align ဆိုလို့ရှိရင်ထားပါတော့မိတ်ဆွေကျွန်တော်ဒီစာသားကို center လို့ align ပေးရဒီ paragraph ကို align center ဆိုလို့ရှိရင်မိတ်ဆွေကျွန်တော်ဒီမှာသူက align center ဖြစ်နေပေါ့နော်မိတ်ဆွေကျွန်တော်ဒီကောင်ကို justify ကြည့် view SDIFN justify လို့ပေးလိုက်တဲ့ဆိုလို့ရှိရင်မိတ်ဆွေကျွန်တော်တို့ကဒီ like new ware ပဲเนาะအဲ့လိုလေးတုံးတယ်ဒီကောင်ဆိုလို့ရှိရင်ဗာလဲ store attributes ဒီဘက်ကဟာ attributes name attributes value အဲ့ဘေးဆိုကျွန်တော်ဒီ attributes ကိုတုံးတာမကောင်းတဲ့ HTML file မှာ CSS ကိုတုံးပေးပါတဲ့ဒီလိုဖြစ်ဒီလိုလုပ်လို့ရအောင်ပေါ့เนาะပြောချင်တာတော့ပြီးတော့ဗာလဲ store HTML file မှာဒီကောင်တွေက support မပေးတော့ပေါ့เนาะထားပါတော့ color ရှေ့ကျင်တယ်ဟော background color ပေးကျင်တယ် background color ဆိုတာဒီအဖြူကြီးတလားဖြူကြီးကိုမိတ်ဆွေကျွန်တော်ထားပါတော့ or blue ဆိုပြီးတော့ပြောင်းကျင်တယ်ဆိုလို့ရှိရင်ဒီမှာပေါ့เนาะဒီ body မှာပေါ့เนาะ bg color ဆိုပြီးတော့ရှေ့ဒါ html attributes တခုပေါ့ထားပါတော့သူ့ကို blue blue လို့ပေးလိုက်တယ်ပေးလိုက်တယ်ဆိုလို့ရှိရင်မိတ်ဆွေကျွန်တော် refresh လုပ်ကြည့်ရအောင် blue color ဖြစ်သွားပြီစာသားကိုအရင်ပြောင်းကျင်တယ်ဆိုလို့ရှိရင်မိတ်ဆွေကျွန်တော် text ဆိုပြီးတော့မိတ်ဆွေကျွန်တော် red လို့ပေးလိုက်တယ်ထားပါတော့ပြရဆိုလို့ရှိရင်မိတ်ဆွေကျွန်တော်အနေအထားပြောင်းပါတယ်ဒါ HTML attributes တွေကိုသုံးထားတာပေါ့ဒါပေမဲ့ဒီကောင်လေးဆိုလို့ရှိရင် HTML 5မှာ support မပေးတော့ပါဘူးနောက် video တင်ခန်းစာမှာလေးပြောဖို့ချင်ရပါတော့အဲကြောင့်လည်းမိတ်ဆွေကျွန်တော်ဒါတွေမသုံးတော့မိတ်ဆွေကျွန်တော်ဘာကိုလေ့လာမလဲဆိုတော့ဒါတွေမသုံးပါတော့ဒါပေမဲ့တချို့ attributes တွေကလိုကိုလိုရဲကွာဒီ attributes တွေကမသုံးလဲရတယ်ပေါ့နော်ဒီ attributes တွေက CSS ကိုသုံးရင်အဆင်ပြေတယ်ပိုကောင်းတယ်ပေါ့နော်ပိုပြီးတော့ consistent ကြတယ် CSS ကိုသုံးရင်လို့ရှိအဲ့လိုပြောလို့ရရပါတော့ဒါပေမဲ့တချို့ attributes တွေကသုံးတော့သုံးရတဲ့ attributes တွေရှိရပေါ့အဲမိတ်ဆွေကျွန်တော် image တင်ခန်းစာတွေရောက်လို့ရှိရင်တော့မြင်ရမှာပေါ့ထားပါတော့ a တင်ခန်းစာဆိုတော့ဒီလို a ဒီ link တစ်ခုကိုရေးမယ်ဆိုတော့ go to somewhere ဒါနောက် video တင်ခန်းစာမှာပဲတင်ရမှာပေါ့ go to somewhere ဆိုရဲဒီလို link တစ်ခု link တင်ခန်းစာရောက်တယ်ဆိုလို့ရှိရင်မြင်ရမယ်ဒီ hif တွေဆိုလို့ရှိရင်ဒါ css တင်တယ်မရေးဘူးလေနော်ဘာနဲ့ရေးလဲဆိုတော့ဒါ html attributes သုံးတော့သုံးရတာ attributes တခုပဲလေဒီမှာ attributes value တခုကိုလာမယ်ဆိုရက်လာမယ်ဆိုရက်တော့ပေါ့နော်အဲကြောင့်လေဒါပေမဲ့ဒီ attributes တွေ css နဲ့လုပ်လို့ရတဲ့ attributes တွေတော်တော်များများကို html file မှာ support မပေးတော့ reject လုပ်ထားရပေါ့နော် okay အဲ့တော့ css ကိုမိတ်ဆွေကျွန်တော်လေ့လာမယ် html css style ပေါ့ css ဆိုတော့ဒီကေတော့သူ့ရဲ့ရှေ့ကောက်ကပါလဲဆိုတော့ဒါ cascading style sheets လို့ပြောရဲသူကဘာသာရဲ့သူဘာသာတည်တန်းချထားပါရယ်အများကြီးပါဒါပေမဲ့ဒီ HTML မှာလေတချို့စာသားလေးဖောင့်လေးပြင်ပိုးဟာတွေရှိရပါတော့ပြီးတော့ color လေးရှိရတယ်ရှိရဒါပေမဲ့အပြည့်စုံတော့မဟုတ်ဘူးပေါ့နိမ့်ပပလေးပဲတင်ရမှာပေါ့နော် CSS တစ်ခုလုံးတော့မတင်ရပါဘူးအဲ့တော့ cascading style sheet လို့ခေါ်ရဲ CSS ကသူ့ရဲ့ရှေ့ကောက်ကပြီးတော့ဘာလဲဆိုတော့မိတ်ဆွေကျွန်တော်တို့ဘာလို့ဒီ CSS ကိုသုံးမယ်ပေါ့ဘာလို့ CSS ကိုသုံးလဲဆိုရှင်မိတ်ဆွေကျွန်တော် web page တွေ layout ပေါ့ layout ဆိုတာအထားတူလေးရှိရတာဘယ်နှမှာဘာပေါ့နော်အဲ့လိုညှိလို့ရတယ်ကွာ layout ပေါ့ design layout ပေါ့နော် the web page ရဲ့ design ကိုဒါ design လုပ်ဖို့ပေါ့နော် web page ပုံစံကို design ဆင်ဖို့မိတ်ဆွေကျွန်တော် CSS ကိုသုံးတယ်လို့ပြောထားမှာနော်မိတ်ဆွေကျွန်တော် CSS နဲ့ဘာတွေလုပ်လို့ရလဲဆိုတော့မိတ်ဆွေကျွန်တော် color design တွေပေးလို့ရတယ် color ကို red blue ဘာညာပေးလို့ရတယ်ကွာကိုကြိုက်တဲ့ element မှာသွားပေးလို့ရတယ်ဒီအစောနာ bg color တို့ text တို့ဆိုလို့ရှင်ကျွန်တော်တုံးထားရလေ bg color ဆိုလို့ရှိရင်အဲ့ဒါ body tag တင်မှာပဲရတာပြီးတော့ table တို့ i frame တို့မှာပဲရတာပေါ့နော်ဒါနေရာတိုင်းမမြအောင် p တွေမှာမမြအောင် p element တွေမှာ bg color တွေတော့တုံးလို့မရဘူးပေါ့နော်
ဒီ color color တွေမိတ်ဆွေကျွန်တော်တို့ပြုပြင်လို့ရတယ်ဒီ css ကိုအသုံးပြုပြီးတော့မိတ်ဆွေကျွန်တော် fonts fonts ဆိုတာစာလုံးအရွယ်စားတွေစာလုံးပုံစံတွေတည်ရမလားအဲ့ဒါတွေအကုန်လုံးမိတ်ဆွေကျွန်တော်ပြင်လို့ရတယ်ပေါ့နော်ပြောဒီစာလုံးရဲ့အရွယ်စားပေါ်ဆုံးတာပြောရဲဟာလေးပါပဲအဲ့ဒါကြီးအကြီးသေးလုံးလို့ရတယ်မိတ်ဆွေကျွန်တော်တို့ဒီ elements layout ဆိုတာထားပါတော့မိတ်ဆွေကျွန်တော်တို့ p ကိုအဲဘေးဖက်မှာထားမလားညာဘက်မှာထားမလားအဲ့လိုရွှေရတာရောဘာညာရောအကုန်လုံးလို့ရတယ်ကွာဒီ css နဲ့ပြီးတော့ background color တွေမိတ်ဆွေကျွန်တော်ကိုလိုလိုပေးလို့ရတယ်အစွမ်းတိုင်း bg color ကို body မှာတွားပေးသလိုပေါ့တွားပေးသလိုမျိုးပေါ့ဒါပေမဲ့အဲ့ bg color ကြီးက body ကို table ရောမှာပဲအလုပ်လုပ်တယ်လို့ပြောရဲကျွန်တော် p tag တို့တခြားဟိုတခြား tag တိတိလေးမှာအလုပ်မလုပ်ဘူးပေါ့နော်ပြောချင်တာပြောကွာဒီ CSS နဲ့ဘလောက်ထိလုပ်လို့ရလဲဆိုတော့မိတ်ဆွေကျွန်တော်တို့ဒါ display ပေါ့နော်ဒီ different display ကိုလုပ်လို့ရတယ်ဒါ different devices and screen size ပေါ့မိတ်ဆွေကျွန်တော်တို့ဒါ desktop ရှိမယ် laptop ရှိမယ် phone နဲ့ရှိမယ် phone နဲ့မြင်လို့ရှိရင် design တစ်မျိုးပေါ့ desktop နဲ့မြင်လို့ရှိရင် desktop နဲ့ကြည့်ရဆိုလို့ရှိရင် website တခုကိုကွာမိတ်ဆွေကျွန်တော်တို့ desktop နဲ့ကြည့်ရရှိရ desktop နဲ့ကြည့်လို့ရှိရင် design တခုပြောင်းပေးမယ်လို့ပြီးတော့ phone လေးနဲ့ကြည့်ရဆိုလို့ရှိရင်သူ့ design တည်တံ့ပြောင်းမယ်လို့အဲ့ဒါတွေကိုမိတ်ဆွေကျွန်တော် CSS နဲ့လုပ်လို့ရတယ် HTML နဲ့တော့လုပ်လို့မရဘူးအဲ့ပြီးတော့ဒီထက်အများကြီးလို့လို့ရရဲ့အရာတည်းရလို့ပြောနေတာပေါ့နော်ဒါပေမဲ့ဒီလောက်ထိကိုမိတ်ဆွေကျွန်တော်ဒီ HTML series မှာလေ့လာမလားဆိုတော့မလေ့လာပါဘူးမိတ်ဆွေကျွန်တော် color ချိန်တာတော့ font size ပြင်တာတော့ပေါ့နော်အဲ့ဒါလေးပဲမိတ်ဆွေကျွန်တော်လေ့လာမှာပေါ့ဒီလောက်လေးပဲမိတ်ဆွေကျွန်တော်တင်ကြားမှာပေါ့နော်ဘာလို့တော့အကုန်တင်လို့ရပါတယ်ဒါပေမဲ့ဒါ HTML series လို့ပေါ့နော် CSS နဲ့မဆိုင်ဘူးလေအဲ့ကြောင့်ဒါပေမဲ့လိုအပ်တာလေးတော့ရှိရပါတော့ text size တွေ font တွေ color တွေပြင်ဖို့ဆိုတော့အဲ့ကြောင့်လည်း CSS ကိုနည်းနည်းလေ့လာโอเคပြောချင်တာကဘာလဲဆိုတော့ဒါ make sure ကိုတက်တခုပြချင်တာရှေ့ပါဆိုတော့ HTML နဲ့ HTML နဲ့ CSS ပေါင်းလို့ရှိရင်ဒါ HTML တခုကြီးပဲတုံးမယ်ဆိုလို့ရှိရင်ဘာရောက်ပေါက်လဲတုံးမို့ HTML ကို CSS နဲ့အတူတူပေါင်းပြီးရေးမယ်ဆိုလို့ရှိရင်ဘာရောက်ပေါက်လဲပေါ့နော်ဘယ်လိုမြင်ရလဲဆိုတော့ဥစား make sure ကျွန်တော်ပြချင်တယ်ဟာတာလေးပေါ့ကွာဒါကတော့ group တင်မှာနာမည်ကြီးနေပုံလေးပေါ့ဒါထားပါတော့ HTML ထားပါတော့ဒါ HTML နဲ့ CSS ပေါင်းရေးထားတဲ့ပုံလေးပေါ့ဒီပုံလေးပေါ့နော်ဒါကတော့ဒီတိုင်းလေးပဲဒါဥမာလေးပြရအောင်เนาะမိတ်ဆိုတော့ပုံနာလေးပေါ့မိတ်ဆိုကျွန်တော် CSS HTML နဲ့ရေးရဆိုလို့ရှိရင်ဒါဒီလိုပုံစံလေးထွက်လာရဆိုတဲ့ပုံပေါ့နော်ဒါတိတ်မလှတော့ပါဘာဒါမဲ့လောက်တော့ဖြစ်တယ်ဆိုတဲ့ပုံပေါ့မိတ်ဆိုကျွန်တော်ဒီမှာကြည့်လိုက်ပါလားမိတ်ဆိုကျွန်တော်ဒီမှာဒါ HTML တစ်ခုတည်းနဲ့ပဲရေးဒါမဲ့လောက်တော့ဖြစ်တာပဲလေဒါ paragraph ဆိုပြီးမိတ်ဆိုရောကောင်းနေတက်တယ်ပြီးတော့စာသားရေးရဒါဖတ်လို့ရတယ်ကွာလောက်တော့ဖြစ်နေ frame တော့ရှိရဆိုတဲ့ပုံပေါ့နော်ဒါမဲ့လှလာဆိုတော့မလှအောင်နော်မလှအောင်ဘာမှလာလေဆိုတော့မိတ်ဆွေကျွန်တော် CSS ပေါင်းမှမိတ်ဆွေကျွန်တော်အဲ့ HTML ကိုမိတ်ဆွေကျွန်တော် CSS နဲ့ရိုးရေးမှပဲဒီလိုလှရဲဆိုတဲ့ဘောပေါ့နော်ဒီ website design ကဒါတော့ဒီမှာပါအိန္ဒိယမင်းသမီးပေါ့နော် Okay ဒါတော့ဒါဥမာအနေနဲ့ပြတာပေါ့နော် Okay မိတ်ဆွေကျွန်တော်ထပ်သွားမယ်ထပ်သွားမယ်ဆိုတော့မိတ်ဆွေကျွန်တော် HTML CSS ကိုဒါဘယ်နားမှရေးလို့ရလဲ CSS ကိုမိတ်ဆွေကျွန်တော်သုံးနေရာမှာရေးလို့ရတယ် inline CSS ဆိုတဲ့inline css ဆိုပြောရှိရပြီးတော့ external internal css ဆိုပြောရှိရနောက်တစ်ခုရှိရ external css အဲ့ဒါကြောင့်တိကျ file မှာရေးတဲ့ဟာလေးပေါ့ဒါပေမဲ့အဲ့ဒါကြောင့်ကျွန်တော်မပြောတော့ပါဘူးဒါ css or series ကို series လေးလာနေရမဟုတ်တဲ့အတွက်ကြောင့်လည်းပေါ့နော်မိတ်ဆွေကျွန်တော် html လေးမှာပဲ css လေးကိုအသုံးပြုမှမလို့အဲ့အသုံးပြုရမှာပေါ့နော်နည်းနည်းလေးပဲအသုံးပြုရမှာမလို့မိတ်ဆွေကျွန်တော်က inline css နဲ့ internal css လေးပဲကြည့်မယ်ပေါ့နော် external css ဆိုပြောတစ်ခုရှိတယ်inline css ကြတော့လုံးဝမခတ်ပါဘူးမိတ်ဆွေကျွန်တော် attributes ကလေး attributes လေးလာရခါမှာမိတ်ဆွေကျွန်တော် style လို့ attributes တခု share လို့ကျွန်တော်ပြောခဲ့အဲ့ style ကအကလို့ပဲ attributes လို့ပြောထားတယ်ဘယ် element မှမဆိုဘယ် html element မှမဆိုမိတ်ဆွေကျွန်တော်တုံးလို့ရတယ် element လို့ပြောလို့ရှိရင်မိတ်ဆွေမလန့်သွားနဲ့တော့ကျွန်တော်အများကြီးပြောထားတယ် opening tag ရယ် closing tag ရယ် contact ရယ်ဒီသုံးခုကိုမိတ်ဆွေကျွန်တော် element လို့ခေါ်တာနော်အဲ့သုံးခုပေါင်းကိုအဲ့ element တိုင်းမှာမိတ်ဆွေကျွန်တော်ဒီလား style attributes ကို draw ထည့်လို့ရတယ်မိတ်ဆွေကျွန်တော် opening tag မှာဒီလိုလေးလာထည့်ရအောင်မိတ်ဆွေကျွန်တော်ဘာခေါ်လဲဆိုတော့ attributes လို့ခေါ်ရလေဒါ inline css ပေါ့ပြောမယ်ဆိုလို့ရှိရင် inline css ကြီးရဲ့နေကြတော့ html attributes ကိုသုံးတယ်လို့ပြောချင်တာနော် internal css ဆိုလို့ရှိရင်မိတ်ဆွေကျွန်တော်တို့ဒါ html ကြီးရဲ့ဆိုလို့ရှိရင် hatch ရယ်လေအဲမိတ်ဆွေတို့ကိုယ်တိုင်ပြလိုက်မယ်ဘာလဲဆိုတော့မိတ်ဆွေကျွန်တော်ဒီမှာ hatch ရယ်လေဒီမှာ head အဖွင့်ရယ်ပေးရဒါ head အဖွင့်ဒါတော့ head အပေးဒီကြားမှာရေးရတဲ့ဒါပေမဲ့ဘယ်လိုပုံစံရေးရမလဲဆိုတော့ဒါ style နဲ့ size ပြီးတော့ style နဲ့ပြန်ဆုံးပေးရတယ်တဲ့ပြောချင်တာတော့ style style ဆိုပြီးတော့ဒါရိုက်မလို့ပါ style နဲ့ size style ဒီထဲမှာ css code တွေရေးရမယ်လို့ပြောချင်တာဒီမှာ css code တွေအများကြီးရေးရမယ်တဲ့သူကပြောထားရနော်ဒါ inline or ဒါတော့ internal css လို့ခေါ်ရဲ extra or inline css ရောမိတ်ဆွေကျွန်တော်တို့ p text ဆိုလို့ရှိရင်ဒီ p နေရာမှာလာရေးရပြောရနော် style ဆိုပြီးတော့ style ဆိုပြီးတော့ဒီနေရာမှာ css code တွေရှင်းလို့ရတယ်လို့ပြောချင်တာနော်ဒ
င်နေရပါတော့ဒါ tag ပါเนาะကိုက css နဲ့ပြင်ကျင်တဲ့ tag ကို tag ထဲမှာမိတ်ဆွေကျွန်တော် styles attributes ကိုထည့်ပြီးတော့ဒီထဲမှာရေးတယ် okay သူရဲ့ဒီဟိုဟာလေးကိုတစ်ချက်လောက်ကြည့်လိုက်မယ် syntax သူရဲ့ syntax ကတော့ထားပါတော့မိတ်ဆွေကျွန်တော် p tag ထားပါတော့ p element တခုမိတ်ဆွေကျွန်တော်ရှင်းအဲ့ p element မှာ hello world ဆိုပြီးတော့စာသားလေးကိုပဲတခုရှင်းအဲ့မှာမိတ်ဆွေကျွန်တော် color ပြောင်းကျင်တယ်ဆိုလို့ရှိရင်ဒီလိုလေးတုံးပြရတယ်ဒီမှာဆိုလို့ရှိရင်ကြည်ပါဒီ style ဒီ styles ရဲ့ attributes ထဲမှာဒါရော attributes name ဒါရီအကုန်လုံး attributes value လို့ခေါ်လို့ရရပါတော့ html ဘာသာရဲ့အနေနဲ့ပြောမယ်ဆိုလို့ရှိရင်အဲ့တော့ basically ကျွန်တော်တို့ဒီမှာဆိုလို့ရှိရင် key value နဲ့တွားတယ်ဒီမှာလေ key value เนาะဒီမှာဆိုလို့ရှိရင် color ကိုကိုယ်ကြိုက်လို့ပြလို့ရတယ် blue red green text align ဒါရောမိတ်ဆိုကျွန်တော်တို့ attributes html attributes ကိုတုံးတယ် paragraph တွေကို alignment ကိုချိန်မယ်ဆိုလို့ရှိရင်ညှိမယ်ဆိုလို့ရှိရင်မိတ်ဆိုကျွန်တော် align လို့ပဲတုံးတယ် center left right just define ဆိုပြီးတော့တုံးတယ်ဒါမဲ့ css မှာကျွန်တော်လည်းမဟုတ်ပါ text align ဆိုပြီးတော့ text တွေတခုပို့လာပါเนาะ text align center ဆိုပြီးတော့ပြ Okay မိတ်ဆိုကျွန်တော်တို့ကဒီနည်းနည်းလက်တွေ့လောက်ကြအောင်ဒါမှတ်မိရနော်ဒီမှာသူရဲ့ဟိုဟာကို syntax ကိုဒါ inline css เนาะအဲ internet css ကျတော့နောက် video ပါမှာပဲမိတ်ဆိုကျွန်တော်လေ့လာမှာเนาะokay မိတ်ဆွေကျွန်တော်တို့ဆိုလို့ရှိရင် lesson 6ဆိုပြောယူလိုက်မယ် lesson lesson 6.html ဆိုပြောယူလိုက်မယ်အဲ့မှာဆိုလို့ရှိရင် html ဆိုပြောဒါ html css ဆိုပြောမိတ်ဆွေကအကောင့်နဲ့တက်လိုက်မယ်ပြီးတော့ဒီနေရာပဲအကောင့်နဲ့ h2 လေးနဲ့ဗာလေးဆို html with css ဆိုပြောကျွန်တော်အကောင့်နဲ့တခုပေးလိုက်မယ်ဒါကို right click နှိပ်မယ် open in browser ဆိုပြီးနှိပ်လိုက်လို့ချင်းမိတ်ဆွေကျွန်တော်ဒီမှာတခုရလာဒီကောင်ပြတ်ပိတ်လိုက်မယ် okay အဲ့တော့မိတ်ဆွေကျွန်တော်ဒါမြင်ရလားမသိဘူးဒါပြင်ရှင်းလိုက်မယ် okay ဒါကတော့မိတ်ဆွေကျွန်တော် p tag တခုရှင်း p tag တခုရှင်းအဲ့မှာ lorem lorem လေးလိုက်တယ်ဆိုလို့ရှိရင်ဒါတခုရလာတယ် paragraph တခုရလာတယ် okay မိတ်ဆွေကျွန်တော်ကဘာလဲဆိုတော့အခုဆိုလို့ရှိရင်ကျွန်တော်တို့ပြောထားတာဘာလဲဆိုတော့ p tag ကို color တွားပေးကြည့်အောင်ပါ color ဆိုတော့ဒီမှာပေါ့နော်မိတ်ဆွေကျွန်တော်တို့ဒီ p tag ထဲမှာမိတ်ဆွေကျွန်တော် attributes တခုထည့်မယ်အဲ့ဒါပါလေ style ဆိုတဲ့ attributes တခုထည့်လိုက်မယ်အဲ့ style ကဘာဖြစ်သွားလဲဆိုတော့မိတ်ဆွေကျွန်တော် css ဘာသာရပ်ဖြစ်သွားတယ်တကယ်ကြောက်လေ css ဘာသာရပ်မှာဆိုလို့ရှိရင် inline style လို့ခေါ်တယ်ဒါပေမဲ့ css or html ဘာသာရပ်မှာပြောမယ်ဆိုလို့ရှိရင်မိတ်ဆွေကျွန်တော်တို့ဒါ attributes လို့ခေါ်ရပါနော် css ဆိုတဲ့ attributes ကိုတုံးတယ်မိတ်ဆွေကျွန်တော်ဒီစာသားကိုပေါ့နော် color ပြောင်းညံတယ်ဆိုလို့ရှိရင်လောလောဆယ် color ပါလေဆိုတော့ main မိတ်ဆွေကျွန်တော် color ပြောင်းညံတယ်ဆိုလို့ရှိရင် color လို့ရေးလိုက်မှာပြီးတော့ colon ဒီတစ်ခါကျ equal to တွေမဟုတ်တော့နော် colon နော်ဒီ attributes နဲ့တုံးတယ်ဒါပေမဲ့အထက်မှာဆိုလို့ရှိရင်မိတ်ဆွေကျွန်တော်တို့ colon နဲ့ပဲပေးပါတယ်မိတ်ဆွေကျွန်တော် colon ကို red လို့ပေးလိုက်မယ် red ဆိုလို့ရှိရင်အဲ့စာသားဘာဖြစ်သွားမလဲဆိုတော့ red ဆိုပြီးတော့အနေအောင်ပြောင်းသွားတယ်နော်အနေအောင်ပြောင်းသွားတယ်ပြီးတော့မိတ်ဆွေကျွန်တော်ဘာလုပ်မလဲဆိုတော့ text align ကို center တယ်မိတ်ဆွေကျွန်တော်တို့တခုပြီးလို့ရှိရင်ဒါ semi comma နဲ့တွားပါမယ်နော်အဲ့တော့မိတ်ဆွေကျွန်တော် text ဒါ align နဲ့တွဲလို့ပေါ်လာတယ်လား text align ကိုမိတ်ဆွေကျွန်တော် center လို့ပေးလိုက်လို့ရှိရင်ဘာဖြစ်သွားမလဲဆိုတော့ဒီစာသားအလေးထည့်ကိုရောက်အောင်မယ်ဒီမှာအလေးကိုရောက်ပါတယ်တလားဒီမှာလေး left right ရှိပါတယ်မိတ်ဆွေကျွန်တော် left ဆိုလို့ရှိရင်မိတ်ဆွေကျွန်တော် left back ကိုရောက်ပါတယ်ဒါ right ဆိုလို့ရှိရင် right ght right ဆိုလို့ရှိရင်မိတ်ဆွေကျွန်တော်ဒါ right back ကိုရောက်ပါရောနော်ဒါပေမဲ့ကျွန်တော် right justify မဲ့ထားမယ်ဆိုလို့ရှိရင်သူကဒါအကုန်လုံးဟိုဘက်ဒီဘက်ညီသွားတယ်ပေါ့နော်ဒါကတော့ဘာလဲဆိုတော့ inline css လို့ခေါ်တယ်လားပြောချင်တာတော့ဟိုဒီဒီအိန္ဒိယအိန္ဒိယမှာဒီအိန္ဒိယမင်းသမီးကိုပြနေတဲ့ပုံစံပဲပေါ့နော်မိတ်ဆွေကျွန်တော် HTML တခုဆိုလို့ရှိရင်ဒါလုံးဝဒီရုပ်ဘက်ပေါက်တယ်ဒါ CSS နဲ့ပေါင်းလိုက်လို့ရှိရင်ပိုဆလာမိတ်ကပ်တွေဘာညာပြင်သားတယ်လို့ပေါ့ကွာ CSS ဆိုတာပြောချင်တာမိတ်ကပ်လို့မိန်ကလေးရဲ့မိတ်ကပ်တွေလိမ့်နေလိမိတ်ကပ်လို့ပဲတပေါ်ထားလို့ရတယ်နော်မိတ်ဆွေကျွန်တော်ကသူကမိတ်ကပ်မလိမ့်မင်းနဲ့ထားရလို့လေးရှယ်လေးဒါပေမဲ့ဥမာပြောပါရင်ဒါမိတ်ကပ်လိမ့်လို့ရှိရင်ပိုချော့သွားတာပေါ့နော်အဲ့တော့မိတ်ဆွေကျွန်တော်တော်တော်စင်မှာဆိုလို့ရှိရင်စာအမေးရောက်မယ်ဖြစ်တယ်ဒါပေမဲ့မိတ်ဆွေကျွန်တော်တို့ makeup လိမ့်လိုက်တယ် makeup ဆိုတာမိတ်ဆွေကျွန်တော် style ထည့်လိုက်တယ် style ထည့်လိုက်တယ် color red လို့ပေးလိုက်တယ် text line ကို justify လို့ပေးလိုက်တော့မိတ်ဆွေကျွန်တော်ဒီလိုလေးရအောင်ပါတယ်ပေါ့နော်ဟိုကြည့်လို့ကောင်းမိတ်ဆွေကျွန်တော် lorem တခုထည့်ရမယ်ဆိုလို့ရှိရင်ဘာကပြန်ကြည့်သွားရနော်အဲ့တော့ဒီ h2 ကိုလည်းမိတ်ဆွေ style တခုပေးကြည့်လိုက်ရအောင် style ကိုမိတ်ဆွေကျွန်တော် text align ဆိုပြီးတော့ပေးကြည့်လိုက်မယ်ဆိုတော့လိုပဲ text align ကို center လို့ပေးကြည့်အောင်မိတ်ဆွေကျွန်တော် refresh လုပ်တော့အလေးရောက်ရတယ်လားလုံးဝမိုက်ရနော်ဒါ css ကိုတုံးနေဆိုလို့ချင်းကိုကြိုက်တဲ့ layout html element layout တွေကိုမိတ်ဆွေကျွန်တော်ပြင်လို့ရတယ်လို့ပြောထားတယ်လေဘယ်နှမှာပြောထားလဲဆိုတော့ဒီနားလေးမှာပြောရတယ်တလားဒါ css နဲ့မိတ်ဆွေကျွန်တော်ဘာလုပ်လို့ရရလဲဆိုတော့ဒီ element layout တွေကိုဒါပြင်လို့ရတယ်လို့ပြောနေတာနော်ဒီမှာ element layout တွေကိုပြင်လို့ရတယ် okay နော်အဲ့တော့ဒါ inline css မိတ်ဆွေရောနားလေးမှာလို့ကျွန်တော်ထင်တယ်ဒီကိုရဲ့
ဒီ HTML tag တွေမှာလာရေးတဲ့ဟာကိုမိတ်ဆွေကျွန်တော် inline css ဆိုခေါ်တယ် HTML အနေနဲ့ကျတော့ဒါ styles attributes ကိုသုံးတယ်လို့ပြောမှာပေါ့နော် HTML ဘာသာရပ်ကတော့ဒါပေမဲ့ css ဘာသာရပ်နဲ့ပြောမယ်ဆိုလို့ရှိရင်မိတ်ဆွေကျွန်တော်ကဘာလဲဆိုတော့ inline css လို့ပြောတယ် inline css ကကိုပြင်နေတဲ့ tag မှာသွားပြင်တာထားမလို့နောက်တစ်ခုရေးလိုက်မယ်ဘာလဲဆိုတော့နောက်တစ်ခုကကျတော့မိတ်ဆွေကျွန်တော်ပြီးလေးပဲhello hello guys ဆိုပြီးမိတ်ဆွေကျွန်တော်စာသားလေးတစ်ခုရေးလိုက်မယ် okay refresh လုပ်လိုက်တယ်ဒီနားလေးမရောက်နေအဲ့စာကိုမိတ်ဆွေကျွန်တော်ဒီမှာကြည့်ကြည့်အောင်ကြည့်အောင်ဆိုတော့မိတ်ဆွေ or style ပြင်တယ် makeup လင်းညင်တယ်ကွာ makeup လုပ်ညင်တယ်ပေါ့ဒါပမာစကားနဲ့ပြောမှဆိုလို့ရှိရင် makeup လင်းညင်တယ် style ပြင်တယ်ဆိုလို့ရှိရင် style ထိညင်တယ်ပေါ့ကွာအဲ့စဉ်းစားမယ်ကွာဒီစာသားကိုဒီအလေရအောင်လုပ်ချင်တယ်ပြီးတော့စာသားကိုအစိမ်းအောင်လေးလုပ်ချင်တယ်ဟောမိတ်ဆွေကျွန်တော်ဘာတော့အောင်လဲဆိုတော့ style attributes ကိုတော့အောင်မယ် html အနေနဲ့ပြောမှဆိုလို့ရှိရင် attributes ပေါ့ css အနေနဲ့ပြောမှဆိုလို့ရှိရင် inline style ကိုမိတ်ဆွေကျွန်တော်တုံးမယ်ဟော style ဆိုပြီးယူမယ်မိတ်ဆွေကျွန်တော်အလေကိုပို့ချင်တယ်ဆိုလို့ရှိရင် text align ကိုတုံးပေးရတယ် text align ကို text anchor sorry text align ကိုတုံးပေးရတယ် center ဆိုလို့ရှိရင်မိတ်ဆွေကျွန်တော်အလေရပေါ့နော်အလေရပေါ့အဲ့တော့သူ့ကိုနည်းနည်းပြပပါလဲဆိုတော့သူ့ကို color ပေးချင်တယ်ဒါ text color မဟုတ်တော့နော် color ကိုမိတ်ဆွေကျွန်တော်အစိမ်းအောင်လေးပြောင်းနေတယ်ဆိုလို့ရှင် green လို့ပေးရအောင်ဟုတ်မိတ်ဆွေကျွန်တော် shift ထားတယ် refresh လုပ်တယ်ဆိုလို့ရှင်အစိမ်းအောင်လေးပေါ်တယ် hello guys တဲ့ okay မိတ်ဆွေရတဲ့ inline css ကိုနားလည်ပြီလို့ကျွန်တော်ယုံကြည်ပါတယ်နောက် video file မှာမိတ်ဆွေကျွန်တော် internet css ကိုဘယ်လိုပုံစံရေးမလဲဆိုတော့မိတ်ဆွေကျွန်တော်လေ့လာမယ်ပေါ့နော်အားလုံးပဲ see you ပါ